ရန်ကုန်တိုင်းဒေသကြီးတိုက်ကြီးခရိုင်တိုက်ကြီးမြို့နယ်တွင်ပြည်သူတဦးချင်းပေါ်သို့ကြီးမားစွာတိုက်ရိုက်တက်ရောက်နေသောဖိစီးမှုများဖြစ်ပေါ်စေသည့်အသေးစားအဂရိလိုက်စားမှုများကိုညှော်နေကြဆင်းစေရန်နိုင်ငံတော်အစိုးရကပြည်သူလူထု၏လိုအပ်ချက်များနှင့်အညီလှုံ့ဆော်ပေးနေသည့်ဝန်ဆောင်မှုများကိုပြည်သူလူထုထံသို့ပုံမပြည့်စုံကောင်းမွန်စွာဖြည့်ဆည်းပေးနိုင်ရန်နှင့်ပြည်သူပဏာဆုံးချုပ်မှုမဖြစ်ပေါ်စေရင်းနှင့်အဂရိလိုက်စားမှုတိုက်ပြက်ရေးအသိပညာများတိုးပွားလာစေရန်ရည်ရွယ်ဆောင်ရွက်ပေးခြင်းများကိုတည်ရှိနိုင်စေရန်တို့ကိုရည်ရွယ်လျက်အခြေခံပညာအထက်တန်းကြောင့်မြို့မရင်းစက်တင်ဘာ26ရက်နနက်7နာရီကကျင်းပကြောင်းသိရပါတယ်။ရှေးဦးစွာခရိုင်ပညာရေးမှူးရုံးမှလက်တော်ညွှန်ကြားရေးမှူးဒေါက်ခင်မာဝေကအဂရိလိုက်စားမှုကာကွယ်သားစီးရေးဆိုင်ရာအသိပညာပေးဟောပြောပြီးလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူအင်အားဝင်ကြီးဌာနရန်ကုန်တိုင်းဒေသကြီးဒုတိယတိုင်းဒေသကြီးဦးစည်းမှုဦးရင်ထွန်းကမြန်မာနိုင်ငံအဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်တမိုင်းကျောင်းနှင့်ကော်မရှင်ဤဆောင်ရွက်ချက်များအဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေပြဋ္ဌာန်းခြင်းအဂရိလိုက်စားမှုသဘောတရားများအဂရိလိုက်စားမှုပုံစံများနှင့်အမျိုးအစားများစားရဲအကြောင်းအရာများကိုကြဲကြဲပြန့်ပြန့်အသိပညာပေးဆွေးနွေးခဲ့ပါရယ်ဒီနေ့တိုင်ကြီးမြို့နယ်အထက်ကမြို့မှအကြောင်းမှာအဂရိလိုက်စားမှုတာစီကာွယ်ရေးအဖွဲ့ဆိုင်ရာနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်ရွက်မှုတွေအသိပညာပေးလုပ်ငန်းတွေကိုကျွန်တော်လာရောက်ဟောပြောပေးခြင်းဖြစ်ပါတယ်ကျွန်တော်ဆွေးနွေးခဲ့တဲ့ဟောပြောခဲ့တဲ့အကြောင်းအရာတွေကတော့မြန်မာနိုင်ငံအဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ရဲ့တမိုင်းကျောင်းတွေအဲ့ကော်မရှင်ရဲ့လုပ်ငန်းဆောင်ရွက်မှုတွေကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအာဂရိလိုက်စားမှုတာစီကာွယ်ရေးဖွဲ့ရဲ့လစဉ်နေ့စဉ်ဆောင်ရွက်နေတဲ့အပတ်စဉ်ဆောင်ရွက်နေတဲ့လုပ်ငန်းတွေကိုကျွန်တော်သေးစိတ်ချပြဆွေးနွေးခဲ့ပါတယ်အခုလိုအာဂရိလိုက်စားမှုတာစီရေးဆိုင်ရာအသိပညာပေးဟောပြောပွဲကိုတိုက်ကြီးခရိုင်အထက်ကမြို့မမှာလာရောက်ပြုလုပ်ဆောင်ရွက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်အခုလိုဟောပြောပေးခြင်းဟာကျမတို့ဝန်ထမ်းတွေအတွက်ရောမိဘတွေအတွက်ရောကျောင်းသားကျောင်းသူတွေအတွက်ပါအများကြီးထိရောက်မှုတွေရှိပါတယ်အခုလိုပြည့်ပြည့်စုံစုံပြောသွားတဲ့အတွက်လည်းအများကြီးကျေးဇူးတင်ရှိပါတယ်ရှင်ဆိုပါအသိပညာပေးဟောပြောပွဲသို့လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အရေးဝန်ကြီးဌာနခရိုင်ဦးစည်းမှုဒေါ်အေးအေးမြို့နယ်ဦးစည်းမှုဦးအောင်မင်းထွေးနှင့်ဝန်ထမ်းများထနောဆရာတာဝန်ရှိသူများဆရာဆရာမများနှင့်ចောင်းသားចောင်းသူများတက်ရောက်ကြကြောင်းသိရပါတယ်ဒီတင်းကိုတိုက်ကြီးမျိုးနဲ့ပြန်ကြားရင်းနှင့်ပြည်သူ့စည်ရင်ဦးစည်းထဏနာကပြဖို့ထားတာပါ